ဒီနှင်းစီချမ်းလေးကိုလေယူရတယ်ပထမလုံးဝမထင်ထားအောင်အဲ့လိုနှင်းစီပန်နဲ့နည်းနည်းပပလေးနဲ့ရိုက်ဓာတ်ပုံရိုက်လို့ရတဲ့နေရာလေးပေါ့နော်တကယ်ကြောင်မဟုတ်ချမ်းလေအကျယ်ကြီးပဲခရမ်းရောင်လေးစီချမ်းလာတယ်ဒီနှင်းစီဒီဒေလီယာပန်းကင်းလေးရဲ့လုံးဝအဝါလေးအပြည့်ဆိုင်ထားလိုမျိုးဝေးဟိုးဝေးထိမတွေ့လားသူကအဲ့လိုအနမ်းတော့မရှိဘူးကင်လိုက်ရင်လည်းအဲ့လိုမလုံးလုံးလေးအောက်မှာဘာအကောင်မွေးထားရလဲမသိအကောင်လေးတော့မွေးထားတာရှင်ဒီမှာတိုးလေးချွတ်စရာလေးစားရအပြည့်ပါကျွေးရောကျွေးတော့အခုဒီဟာနှင်းစီချမ်းပေါ့နော်အခုတော့အရန် hot ပြီးတော့နာမည်ကြီးနေတဲ့နှင်းစီချမ်းအဲ့နေရာကိုရောက်နေပါပြီလူတော့တော်တော်များတယ်ဒါပေမဲ့လေနှင်းစီပဲနေရအဲ့လိုစဝင်လိုက်တာနဲ့အဲ့လိုအများကြီးပဲမျိုးစုံစိုက်ထားဒါရဆိုလို့ရှိရင်လည်းပန်းအောင်ဖြော့လေးကြီးပဲမွေးလဲမွေးလှတယ်နေရာလေးကတော့တော်တော်လှတယ်အဝင်းမိုင်းတော်တော်လှနေမွေးလာတာတွေကမွေးတယ်ခရမ်းရောင်လေးရမ်းလာတယ်ဒီနှင်းစီဟုတ်ကြရမ်းလာတယ်အယောင်ဆုံးပဲနှင်းစီပန်းနေဒါပေမဲ့ဒီခဲကအခုမှမြင်ဘူးပါကွာဒီဟာလေးကသူက local accessory shop တဲ့ဒီနေရာမှာဒီကာဝင်တွေရှမ်းဝတ်စုံတွေအဲ့လိုလီဆူးဝတ်စုံလေးတွေနဲ့ငှားပြီးတော့ပန်းကင်းထဲမှာဓာတ်ပုံရိုက်လို့ရရပါတော့ဟောနေပူကျဲလိုက်မှာမိုးရွာလားဟဲ့ရှုံးစားခိုးစားကျွေးလို့ရရဲတဲ့ခိုးလေးတွေခိုးဖြူဖြူလေးတွေcute သူတော့မပြန်ဘူးလားသူတော့အတောင်မီးရပါဖြစ်နေဖြတ်ထားလားအေးကျူးလိုကျဲတဲ့နဲ့အဲ့လိုကတ်နေအောက်ကလုံလေးတွေဒီ6လခံပန်းလေးကျူးဆိုင်လိုက်သေးရဲ့အိမ်မှာဒါပေမဲ့ရန်ကုန်ရာသီဥတုသွားမခံနိုင်ဘူးစောင်းရင်းတွင်းခံပြီးသွားတော့နောက်နွေရာသီလဲကြာတော့ဖြည်းဖြည်းခြောက်ပြီးတေသွားရမ်းလှဒါပေမဲ့ကျူးအိမ်မှာစိုက်တာအပွင့်ပွင့်ပြီးသားကိုဝယ်စိုက်တာကိုအဲ့အပွင့်ကတကယ်6လလောက်ခံတယ်လုံးဝမညိုးပါဘူးဒီချန်လေးထဲမှာလေအခုလိုနှင်းစီရောင်စုံပန်းခင်းတွေလည်းရှိတယ်ဒီ Hydragia ပေါ့နော်6လခံပန်း6လခံပန်းအမှအခင်းလိုက်ကြီးသူတို့စိုက်ထားတာမပွင့်သေးဘူးဒီကောင်တွေလည်းပွင့်တော်တော်လှမှာဒါတွေကဆောင်းရင်းဆိုရင်ပွင့်ပြီလေဆောင်းမိုးကုံပြီးဆောင်းဆိုရင်ဘယ်လိုစပွင့်ပြီသူကမိုးမှာအရွက်တက်တယ်တဲ့အရွက်တွေအများကြီးဖြာနေအောင်ထွက်ပြီးမဆောင်းကြရင်သူကအဲ့လိုဆောင်းနဲ့ဆောင်းမှာပွင့်ပြီပေါ့နော်အဲ့ခါကျရင်တော်တော်လှမှာဒီခင်းရအခုဒါတော့နှင်းစီချန်နှင်းစီကိုလေဒီလိုအယောင်လုံးကထူးထူးခြားခြားလေးကွာအဲကျတို့ပုံမှန်ပန်းစည်းစီးရဲ့အခါမှာတွေ့ရဟာမျိုးလေးလေနော်မတတိတော့ထားရတယ်ဟိုကလေအဆူးတွေစူးမှာဆိုလို့သူ့မှာအဆူးတွေရှိရဲကိုင်းနေရလဲဒီလိုထွက်နေတယ်တတိထားပြီးလမ်းလျှောက်ပေါ့နော်သူကလေဒီပန်းခင်းလေးတွေပေါ့နော်ဒီနှင်းစီပန်းလေးတွေရဲ့နာမည်လေးတွေကိုဒီလိုမျိုးအရှိမဆိုင်းပုတ်လေးတွေနဲ့ပြထားကြခုနမတွေ့ဘူးခုမှတွေ့လို့ဒီဟာလေးက Soul Sister တဲ့အရန်လာရဲ့နာမည်လေးလည်းလာပန်းလေးကိုကြည့်အောင်ဒီမှာဒီထိုင်မျိုးရအောင်ဒီညမှာအခုဒါပန်းခင်းလေးခဲအောင်လေးဆက်ထားတော့လှတယ်ဒီညလေးမှာလည်းတက်ပွင့်ရလို့ကောင်းတယ်ဟိုမှာ coffee ဆိုင်လေးရှိရဲပြီးတော့အဲ့ဒါ view point ပေါ့နော်အဲ့ပေါ်ကနေဆိုရင်ဟိုတောင်တန်းမြင်ကွင်းလေးနဲ့ရမ်းလှရဲဆိုတော့ကျိုးတက်ကြည့်မယ်လေပန်းခင်းရတာပါပန်းခင်းလဲရေးထားလားရေးထားလောက်တယ်ခုံလေးကြီးလည်းချထားပေးရဆိုတော့ဓာတ်ပုံရိုက်လို့ကောင်းတယ်ပေါ့နော်ဒီခရမ်းရောင်ဒီလိုလုံးလုံးလေးတွေဖြူလေးတွေအဲ့လိုခရမ်းအနုလေးတွေအကုန်လုံးအဲ့ဒါမညှိုးလုံးပန်းလေးတွေတဲ့သူကအဲ့လိုအနမ်းတော့မရှိဘူးကင်လိုက်ရင်လည်းအဲ့လိုမလုံးလုံးလေးမချစ်ဖို့ကောင်းနေတာPepe House Cafe လေးရှိတယ်ဒီထဲမှာကြည့်အောင်လှလိုက်တာခုနဟိုဘက်လမ်းကနေဆင်းရမှာသွားကြရအများဒီကလည်းဆင်းရပါဒီပေါ်ကြဟိုရှုခင်းလေးတွေလည်းလှရအောင်ပြင်စင်းစင်းလေးနဲ့
မပိုက်ကောင်လေးနဲ့အောက်မှာဘာအကောင်မွေးထားလဲမသိအကောင်လေးတော့မွေးထားတာရှင်ကြည့်လိုက်အောင်အစာကျွေးထားတဲ့ခွက်ကလေးအဟုတ်just စင်လို့ဒေါင်းလို့အကောင်လေးမွေးထားတယ် စာကျွေးရ ခြေကလိုမျိုးဝုန်းဆို လိုက်မှာကွာကျိုးဖြုတ်လိုက်မှာ ပြုတ်ကြပါမှာတော့လှတော့မစားတော့ဘူးတဲ့သူတို့ကလှလို့မစားရဘူးတဲ့ဒီထဲမှာဒေါင်းလေးလည်းမွေးထားသေးတယ်ဒေါင်းတွေအများကြီးပဲ3កောင်တောင်တွေ့ရ3កောင်ဟုတ်တယ်3កောင်တောင်တွေ့ဒီနှင်းစီချမ်းလေးကိုလေယူရတယ်ပထမလုံးဝမထင်ထားအောင်အဲ့လိုနှင်းစီပန်နဲ့နည်းနည်းပပလေးနဲ့ရိုက်ဓာတ်ပုံရိုက်လို့ရတဲ့နေရာလေးပေါ့နော်တကယ်ကြောင်မဟုတ်ချမ်းကလေအကျယ်ကြီးပဲအခုလိုမျိုးဒါဒေလီယာပန်းနေဒေလီယာပန်းကအဝါအပြည့်ရောပြီးတော့ဒီမှာ Maple House ဆိုတဲ့ coffee ဆိုင်လေးလည်းရှိတယ်တကယ်လို့အချိန်ရရဲဆိုရင်အဲ coffee ဆိုင်ထဲမှာ AC coffee လေးတောက်ပြီးတော့ဒီဘက်ကပြင်းရွေမျိုးရဲ့ရှူခင်းကိုကြည့်ပြီးတော့အေးစစ်စစ်ချေးတာမျိုးလည်းရတယ်ဒါဆိုလို့ရှိရင်ကျတို့ဟိုလေ pre-wedding မှာဓာတ်ပုံရိုက်တယ်ဆိုလို့ရှိရင် wedding ဓာတ်ပုံရိုက်တယ်ဆိုရင်အဲ့လိုအင်ဂျီ dress လှလေးဖြူလေးတွေနဲ့ဒီလိုမျိုးညံရိုင်းနေကြတဲ့မှာဓာတ်ပုံရိုက်တာမျိုးဆိုရင်လှတယ်တကယ်ဟိုသဘောကျစရာကောင်းတယ်ပေါ့နော်ဂျူးအရှင်ကအဲ့လိုပန်းခင်းတွေကွာအဲ့လိုခေါင်ရိုင်ဘက်မှာရှိတဲ့ပန်းခင်းတွေကိုရောက်ဖူးတယ်အဲ့နေရာတွေထက်တောင်မှပိုကျဲပြီးတော့ပန်းမျိုးစားတွေပိုစုံပြီးပိုလှသေးရဲ့ဒီနေရာလေးရတယောက်ကိုဝင်ကြေးရလဲလူကြီးဆိုလို့ရှိရင်3000ကလေးဆိုလို့ရှိရင်2000ပေါ့နော်အဲ့တော့ဝင်ကြေး3000နဲ့ဓာတ်ပုံလှလေးလည်းရိုက်လို့ရသလိုအေးစစ်စစ်အနားယူလို့ရတယ်ဆိုတော့ဒီနေရာလေးကသဘောကျဖို့ကောင်းတယ်တန်တယ်လို့ထင်တယ်ပေါ့နော်အဲ့တော့ပြုံးလေးကိုရောက်တယ်ဆိုလို့ရှိရင်ဒီနှင်းစီချန်လေးကိုတော့လာလေကြည့်တယ်လို့ကျူတော့ထင်တယ်ကမလေးတွေကျူလို့အင်ကြီးအမဲထက်အဲ့လိုအင်ကြီးဖြူ dress လှလေးနဲ့လာပြီးတော့ဓာတ်ပုံလှလေးအများကြီးလာရိုက်ကြနော်ခါလေးကဒေလီယာပန်းကင်းလေးဝိုင်းအမလေးပုံတော်ကြီးချောရရမ်းချောရတတိထားပြလာကြခေါ်လဲပြလိုက်မှာပါတကယ်ကြောက်ဒီဒေလီယာပန်းကင်းလေးရဲ့လုံးဝအဝါလေးအပြည့်ဆိုင်တာလိုမျိုးဝေးဟိုဝေးထိမတွေ့လားမျက်စိတဆုံးလိုမျိုးကွာဒါကဒီနေရာတကွက်ပဲရှိသေးရနော်ဟိုဘက်မှာအဲ့လိုနှင်းစီချမ်းနေပန်းကင်းနေရှိဟိုမှာတိုးနဲ့စိတ်ကလေးလားအမအကောင်လေးမွေးထားသေးသွားကြည့်ကြမယ်လားဒီမှာဂျူကခုနစိတ်လို့ထင်လိုက်တာစိတ်မဟုတ်ဘူးတိုးလေးတွေငှက်ကလအုံးနဲ့တိုးတွေအတွက်တဲ့အစာလဲဝယ်ပြီးကျွေးလို့ရတယ်ကော်ဖီဆိုင်မှာအစာဝယ်ပြီးကျွေးလို့ရတယ်ဒီမှာတိုးလေးကျွေးစရာလေးစားရအပြည့်ပါကျွေးရောပြောင်းမှုစီရေပြောင်းမှုဆန်လေးသူတို့စားနေရကန်ကြည့်လို့ရလားမသိဘူးနော်တိုးမလားအကုန်လုံးတိုးပါမချစ်စရာလေးတိုးရအောင်တန်းလည်းစိတ်နဲ့တူတူပဲအချက်ပြနေအချင်းအချက်ပြနေလားအချင်းပြနေချစ်စရာလေးမွေးတူတူလေးနဲ့နော်အင်ကြီးကအသားရောင်လေးနဲ့စကတ်ဖြူလေးနဲ့ငှက်ကလအုပ်ချမ်းနဲ့အမငှက်ကလအုပ်မွေးထားတာပေါ့နော်။တကောင်ရှိရယ်ဒီမှာတကောင်ရှိရယ်။ဟိုကခြံထဲမှာသူတို့ပိတ်ထားတဲ့တကောင်ရှိရယ်။အရောတော့ဒါကငှက်ကလအုပ်အစ်စ်ဆိုပါရမ်းမတိုးနဲ့နော်။လေသူ့လေပြန်ရှိတယ်ဇက်ခနဲ့ရောက်လာ။ကြောက်တယ်။လာသူကလေအဲ့လိုခဲရောင်နဲ့အသားရောင်လေတန်းရန်ကုန်မှာတွေ့တဲ့ဟာထက် site ကြီးရယ်site ကြီးရယ်မကြည့်လာဝေးလို့ပဲဝေးလို့ကြောက်စရာသူဟိုအစားရကျခုနကြည့်လိုက်သေးတယ်ဗာလဲမုံညစ်တုံဖြူလေးစားသူတို့အေးနေမှာပေါ့တက်ဖို့ကြောင်ຫນွေတဲ့ယူနေရထင်တယ်မကလေးလည်းမွေးထားသေးတာဟိုကျွတ်တူရေးလေးထင်တယ်လို့အကောင်တေးသေးလေးအယောင်ဆုံးပဲမိုးပြလေးနဲ့ဖြူလေးဆက်ထားလှလိုက်တာတိမ်လုံးလေးကြာနေတာပဲသူကြည့်ရတာကောင်းနေမိုးကတိမ်လုံးလေးကြာအဝါရောင်လေးဆိုတော့တော်တော်လှရှားတယ်မတွေ့ဘူးအဲ့လိုရောင်လေးဟုတ်ပဲဟာဘီလိုပဲပြင်းကြောအဆန်သေးရယ်ရင်လိုက်တာချစ်ဖို့ကောင်းတယ်တော့ချောလေးရုပ်လေးကချောလိုက်တာဟာဘီလိုပဲစွာတယ်လက်သေးရထုတ်ချင်တာအခုကျတို့ဒီနှင်းစီချမ်းမှာပန်းကင်းတွေကိုလည်းအစုံလေးလာပြီးသွားပြီပြီးတော့ဒီချမ်းမှာတိရစ္ဆာန်လေးပေါ့နော်တိရစ္ဆာန်လေးဆိုတာအဲ့လိုကလအုပ်ကလေးတွေတို့တိုးလေးတွေတို့ပြောငှက်ကလေးတွေအစားမွေးထားရဲဆိုတော့လေဟိုကြည့်စရာရှုစရာတွေလည်းအစုံရှိရဲဓာတ်ပုံလေးလည်းရိုက်လို့ကောင်းတယ်ပြီးတော့ဒီပေါ်မှာဆိုရင်လည်း coffee shop လေးမှာအေးစစ်စစ်လေး coffee လေးတောက်ပြီးတော့အေးစစ်စစ်နားယူလို့ရတယ်ဆိုတော့ဒီနေရာလေးကပြုံးနေရတယ်လာတဲ့နေရာအစ်စ်လေးပေါ့နော်အဲ့တော့အကုန်လုံးကိုလာခဲ့ကြဖို့ဖိတ်ခေါ်ပါတယ်အခုကျတို့ဒီနေရာကနေပြီးတော့နောက်ထပ်တနေရာကိုသွားမယ်ပေါ့နော်ဒီဇင်ဘာချန်ကိုသွားမယ်လို့တော့စီစဉ်ထားတယ်တူတူလိုက်ခဲ့ပြအောင်နော်